tai pwe ma ya ro ha a thwe de da go bon a tha tin do re ke lay pya long ye la hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကအားလုံးသိတဲ့အတိုင်းပဲကျွန်တော်လူလူကောင်းဆောင်ဒေါ်ဆန်းစုကြည်ရဲ့မွေးနေ့ဖြစ်ပါတယ်เนาะအဲ့တော့ဒေါ်ဆန်းစုကြည်ရဲ့မွေးနေ့မှာရန်ကုန်မြို့မှာရှိတဲ့လှူရှားမှုတွေရဲ့သူ့ရဲ့ Takim Eris ကပြောထားတဲ့စကားတွေရဲ့တခြားပေါ့เนาะကျွန်တော်တို့သတင်းလေးကျွန်တော်ကြည့်အောင်ဖြစ်ပါတယ်เนาะကိုစီပြောထားတဲ့သတင်းတွေရဲ့နောက်ဆုံးမှာတော့ကျွန်တော်တို့ကိုဇွဲရပေါ့เนาะတချင်းဆိုပြထားတဲ့ဗီဒီယိုဖိုင်တွေကျွန်တော်ကြည့်အောင်ဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်အရင်ဆုံးဒေါ်ဆန်းစုကြည်ရဲ့မွေးနေ့မှာရန်ကုန်မှာဘာတွေဖြစ်တယ်ဆိုတော့တစ်ချက်လောက်သွားပြီးကြည့်အောင်เนาะခုပြမဆုံးတင်ဆက်ပေးခြင်းတင်ကတော့အကျန်းဖတ်စစ်တရဲ့မတရားဖန်ဆီးမှုကိုခံနေရတဲ့ဒေါ်ဆန်းစုကြည်ရဲ့မွေးနေ့အတွက်လူသားချင်းစာနာထောက်ထားမှုအကူအညီပေးရေးကမ်ပိန်းတွေမှာတက်နိုင်တဲ့ဘက်ကပါဝင်ကူညီပေးနေမှုဟာလေဒေါ်ဆန်းစုကြည်ရဲ့အလို့ချင်းဆုံးသောမွေးနေ့လက်ဆောင်ဖြစ်လိမ့်မယ်လို့တားဖြစ်တဲ့သူကင်အဲရီလို့ခေါ်တဲ့ကိုထိန်လင်းကပြောလိုက်ပါတယ်ဒီကနေ့ဇွန်လ19ရက်နေ့မှာကြာရောက်တဲ့လူလူကောင်းဆောင်ဒေါ်ဆန်းစုကြည်ရဲ့အသက်89နှစ်မြောက်မွေးနေ့အတွက်Facebook လူမှုကွန်ရက်ကနေတဆင့်ဒေါ်ဆန်းစုကြည်ရဲ့တားပစ်တဲ့သူကင်အဲရီလို့ခေါ်တဲ့ကိုထိန်လင်းကဝင်းနေဆူတောင်းတဲ့အချိန်ပြောသွားတာပါအခုချိန်မှာသူ့ရဲ့အမေဖြစ်တဲ့သူဒေါ်ဆန်းစုကြည်ကိုချစ်မြတ်နိုးတဲ့သူတွေကပန်းတွေကိမုတ်တွေကိုဝင်းနေလက်ဆောင်ဖြစ်ပေးခြင်းကြပါမယ်ဒေါ်ဆန်းစုကြည်ဟာလက်ခံခွင့်မရှိတဲ့အခြေအနေဖြစ်တာကြောင့်တစ်ဖက်မှာဒေါ်ဆန်းစုကြည်ရဲ့ဝင်းနေအတွက်လူသားချင်းစာနာထောက်ထားမှုအကူအညီပေးရေးကမ်ပိန်းတွေမှာတက်နိုင်တဲ့ဘက်ကနေပါဝင်ကူညီပေးနေမှုဟာလေဒေါ်ဆန်းစုကြည်ရဲ့အလို့ချင်းဆုံးသောဝင်းနေလက်ဆောင်ဖြစ်လိမ့်မယ်လို့သားဖြစ်သူကင်အဲရီလို့ခေါ်တဲ့ကိုထိန်လင်းကလူမှုကွန်ရက်ကနေတဆင့်မိခင်ဖြစ်သူရဲ့မွေးနေ့ဆုတောင်းမှာထည့်သွင်းပေါ်ပြထားပါတယ်ဒုတိယကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ဟာ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကစပြီးအကြမ်းဖက်စစ်တပ်ရဲ့မတရားဖမ်းဆီးမှုကိုခံထားရတာဖြစ်တဲ့အတွက်အချင်းအောင်တွင်းမှာပဲ၄နှစ်မြောက်မွေးနေ့ကိုဖျက်ဆီးနေရတာဖြစ်ပါတယ်ခင်ဗျတစ်ဖက်မှာတော့လူတို့ကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ရဲ့ဒီကနေ့ဇွန်လ19ရက်နေ့မှာကြာရောက်တဲ့မွေးနေ့ထိမ့်မှတ်ဖြစ်နိုင်ငံတော်ဝန်ကပြည်သူတွေဟာအကြမ်းဖက်စစ်တပ်ရဲ့တင်းကြပ်မှုတွေကြားကပဲပန်းတပိတ်မှာပါဝင်ဆင်နှွှဲနေကြပြီ။လုံချုံရေးထူးတင်းကျပ်ထားတဲ့ရန်ကုန်မြို့မှာဆိုရင်လေဒေါ်ဆန်းစုကြည်ရဲ့မွေးနေ့အထိမ့်မတ်အနေနဲ့ရေပွဲပြည်သူအချို့ပြုလူငယ်အဖွဲ့ကနေစုဆိုတဲ့စာသားကိုကင်ဆောင်ပြီးမွေးနေ့ဆုတောင်းပေးခဲ့တယ်လို့သိရပါတယ်။ဒီကနေ့ကြောက်ရတဲ့ဒေါ်ဆန်းစုကြည်ရဲ့89နှစ်မြောက်မွေးနေ့အထိမ့်မတ်အနေနဲ့လူမှုကွန်ရက်ဆမီနာတွေမှာလည်းဒေါ်ဆန်းစုကြည်အတွက်မွေးနေ့ဆုတောင်းပေးတာတွေပန်းပန်ထားတဲ့ပုံရိပ်တွေနဲ့ပန်းတပိတ်မှာပါဝင်ဆင်နှွှဲနေကြတဲ့ဓာတ်ပုံတွေကိုပါတင်ပြီးဒေါ်ဆန်းစုကြည်ကိုချစ်မြတ်နိုးတဲ့ပြည်သူတွေကနိုင်ငံတော်မွေးနေ့ဆုတောင်းပေးနေကြတာကိုလည်းလူမှုကွန်ရက်တခွင်မှာတွေ့မြင်နေရပါတယ်။အဲဒီလိုပဲတစ်ဖက်မှာလည်းစစ်ကောင်စီကလုံခြုံရေးအထူးတင်းကျပ်ထားတဲ့ရန်ကုန်မြို့မှာပါရေပွဲပြည်သူအကြောပြုလူငယ်အဖွဲ့ကနေစုဆိုတဲ့စာသားကိုကန်ဆောင်ပြီးတော့တမ်နီနှင်းစည်းလိုတင်စားခေါ်ပေါ်ကြတဲ့ဒေါ်အောင်ဆန်းစုကြည်ရဲ့မွေးနေ့အတွက်ဆုတောင်းပေးရင်းနဲ့ဆန္ဒပြလှုပ်ရှားမှုကိုပြုလုပ်ခဲ့တာဖြစ်တယ်လို့လည်းရေပွဲအဖွဲ့ကထုတ်ပြန်ထားပါတယ်ခင်ဗျ။ Okay ဒါကတော့ဒေါ်ဆန်းစုကြည်မွေးနေ့မှာရန်ကုန်မှာလှုပ်ရှားမှုတွေပေါ့နော်ကျွန်တော်တွေ့ရဖြစ်ပါတယ်နော်အဲ့တော့တကယ်ပဲလေးစားပါတယ်နော်ဒီလိုခက်ခဲတဲ့အချိန်မှာဟုတ်ပြီကျွန်တော်နောက်တက်ပါတော့ဒီရှမ်းမြောက်မှာတိုက်ပွဲတွေဖြစ်ခါနေနေပေါ့နော်အားလုံးကတိတ်တိတ်လေးပဲကြံတော့တယ်ပေါ့နော်တိုက်ခါနေမှာဘယ်လိုဖြစ်လဲဆိုတော့စစ်ကောင်စီကတရုတ်ကဒီတို့တန်တမန်တွေကိုဖိတ်ခေါ်ပြီးတော့နော်နေပြီးတော့မှစကားပြောတယ်ပေါ့နော်ဘာတွေပြောလဲတော့မသိသေးဘူးဒါပေမဲ့ထုံးစံတိုင်းဖြစ်မှာပေါ့အစင်မတိုက်ချင်လို့တို့သွားမှဂျာဝင်ဖြန်ပြခိုင်းရတယ်ပေါ့နော်ဒါကောအဲ့တော့ဘာလဲဆိုတော့ကျွန်တော်တစ်ချက်လောက်သွားမှ reaction ကြည့်လိုက်တော့နော်အဖက်မှာတော့ရှမ်းမြောက်မြောက်ပိုင်းမှာအကြမ်းဖက်စစ်ကောင်စီတပ်နဲ့ညီတော်မဟာမိတ်တပ်တွေကြားစစ်ရေးတင်းမာလာပြီရခိုင်မှာလဲအရကတတော်အေအေရဲ့မြို့သိမ်းတိုက်ပွဲတွေပြင်းထန်လာတဲ့အချိန်မှာပဲစစ်ကောင်စီရဲ့ဖိတ်ကြားချက်အရာတရုတ်ကိုယ်စားလှယ်ဟာနေပြည်တော်ကိုရောက်ရှိလာပြီးစစ်ကောင်စီနဲ့တွေ့ဆုံနေတယ်လို့နေပြည်တော်စစ်ဘက်သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်တရုတ်ဆိုရနိုင်ငံကြေးဝန်ကြီးဌာနရဲ့အာရှရေးရာအထူးကိုယ်စားလှယ်မစ္စတာတန့်ရှီကျွင်းဆိုတဲ့သူဟာဂျမန်နီကပဲနေပြည်တော်မှာစစ်ကောင်စီရဲ့နိုင်ငံကြေးဝန်ကြီးတန်းဆွေဆိုတဲ့သူနဲ့တွေ့ဆုံခဲ့ပြီးမြန်မာတရုတ်နယ်စပ်ဒေသတစ်လျှောက်မှာငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိစ္စရပ်တွေကိုဆွေးနွေးခဲ့ကြတယ်လို့စစ်ကောင်စီကပါတည်င်းထုတ်ပြန်ထားပါသေးတယ်။အဲ့ဒီလိုတရုတ်ကိုယ်စားလှယ်နေပြည်တော်ရောက်လာတဲ့ကိစ္စဟာရှမ်းမြောက်မှာအခုနောက်ဆုံးစစ်ရေးတောင်းတာတာနဲ့ရခိုင်အရေးကိစ္စတွေပါဆွေးနွေးဖို့စစ်ကောင်စီကဖိတ်ခေါ်လိုက်တာဖြစ်တယ်လို့လည်းနေပြည်တော်စစ်ဘက်တည်င်းအရေးမြစ်ကပြောထားပါလေ။တစ်ဖက်မှာတော့ရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မဟာမိတ်သုံးဘွဲ့နဲ့စစ်ကောင်စီအကြားတရုတ်နိုင်ငံရဲ့ဂျာဝင်ဆင်ဆက်မှုနဲ့ဟိုင်ကင်အပြစ်ရဲ့သဘောတူညီချက်ရထားပေမဲ့စစ်ကောင်စီကတော့မြောက်ပိုင်းညီနောင်မဟာမိတ်တပ်တွေရှိတဲ့နေရာတွေကိုလက်နက်ကြီးနဲ့ပစ်ခတ်တာတွေလေကြောင်းကနေဘုံကျဲပစ်ခတ်တာတွေတောက်လျှောက်ဆိုးသလိုလုပ်နေပြီးအပြစ်ရဲ့စာချုပ်ကိုချိုးပေါက်နေတယ်လို့လည်းသိရပါတယ်ခင်ဗျ။ဒါဒီမနေ့ပဲသတင်းတက်လာသေးတယ်နော်။ဒီ TNL ဘက်မှာဒီမြောက်တွေနဲ့ပြစ်လို့ပေါ့နော်။အာဒီ TNL စစ်သားတယောက်ကြဆုံးသွားတယ်။ဒဏ်ရာရရှိလူရှိတယ်ဆိုလို့ကြားရပါတော့နော်။အဲ့တော့တို့ကတော့ဒီသဘောတူစာချုပ်ကိုတော့ဖောက်ဖျက်တယ်။စစ်တိုက်မယ်ဆိုရင်လည်းမတိုက်ရဲဘူးအချိန်ကြီးဖြစ်မှာနော်။ဒီမှာတရုတ်တွေဘောက်ခေါ်ပြီးမှအဖေခေါ်နေတယ်ဆိုတော့ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်။ဒီကိုစီတင်ပြထားတဲ့သတင်းလေးတစ်ချက်လောက်ကြည့်လိုက်အောင်နော်။အဲ့ဒီ
တာတမီးတွေဆိုရင်တော့ကြော်မတော်ရဲ့နော်ဒီပို့လေးကိုတေးချာနားထောင်တော့ချမ်းပြည်ချမ်းပြည်ညောင်ရွှေတိုက်ပွဲမှာတဲ့နော်ငရဲသွားထားတဲ့စစ်ခွေးအလောင်း40နော်3လကြာတဲ့အထိတောင်မှစစ်ကောင်စီဘက်ကလာရောက်ကောက်ယူတကြိုချင်းမရှိလို့ PDF တွေကကောက်ပြီးတော့အမှတကြိုပေးနေရတယ်နော်ခြေရလို့နော်ပြီးတော့ဟိုအရိုးကြဖို့ဖြစ်နေတဲ့ကွေးအလောင်းကအရိုးကြဖို့ဖြစ်နော်မြင်မကောင်းအမှပုံတော့နည်းနည်းပြလိုက်မယ်ဘာလို့အပြည့်အဝတပုံချင်းစီပြလို့မရလို့အားလုံးမြင်တဲ့အတိုင်းအဲ့နီးနားမတွေအဲ့လောက်ပြည့်နေတာဘလောက်ခေါ်ထားလဲဆိုတော့ကော့ကော့တိပြီးတော့နော်မယုံပြောမှဆိုလို့ပုံလေးနည်းနည်းပြပေးတာနော်မယုံဆိုလဲတွန်းနေလာကြည့်ချမ်းပြည်ညောင်ချွေတိုက်ပွဲနော်ဧပြီလ23ရက်နေ့မှာဧပြီလ23ရက်နေ့မှာဖြစ်ခဲ့တဲ့ချမ်းရွှေဒီချမ်းပြည်နယ်ကညောင်ချွေတိုက်ပွဲမှာအခုဒီအလောင်းတွေရှိလို့ PDF တွေကကောက်ယူတကြိုပေးနေရတယ်ဆိုတာဟုတ်လားမဟုတ်လားတွန်းနေလာလို့ရတယ်နော်ဂျင်းထဲတယ်ဆိုရင်ဒီခေကြီးမှလိန်လို့မရဘူးလူမှုကွန်ရက်မှာလည်းတက်နေတယ်နော် PDF တွေကဒီတို့တေချာလေးပေါ့နော်စုပြီးမှမီးရှို့တကြိုတာလားမီးမြုပ်တာလားမသိလုတ်ပေးနေတွေ့ရတယ်ပေါ့နော်အဲ့တော့ဒါကတော့ PDF တွေရဲ့စေတနာပေါ့နော်ဒါပေမဲ့အဲ့လိုလိန်ဖို့အတွက်အခုစစ်ကောင်စီက Facebook တွေပိတ်တယ် VPN တွေပိတ်တယ်ပြီးလို့ရှိရင်တို့ရဲ့မြမဒီနဲ့မြမအတန်းတွေအဲ့လိုမျိုးမျိုးစုံဆက်လိန်မှာအခုတော့ Facebook တွေTikTok တွေမရှိတော့တနိုင်ငံလုံးကိုလိန်လို့မရဘူးဘာလို့ဆိုတော့အခုတည်င်းတစ်ခုတင်လိုက်တယ်ဗျာအခုကျွန်တော်ပြောလိုက်တယ်ချမ်းပြည်ညောင်ချွေတိုက်ပွဲမှာတေထားတဲ့စစ်ခွေးအလောင်းတွေနော်အခုဒီမတကြိုဘူးလို့ပြောလိုက်တယ်အဲ့တော့ဒါဟုတ်လားမဟုတ်လားဆိုတာအခုခေတ်ကြီးမှဆို Facebook ခေတ်နှမ်းပြီးတော့ချမ်းပြည်ဘက်ကတယောက်ကိုဗီဒီယိုကောနှမ်းခေါ်လိုက်တာနဲ့ဒီတရင်မှန်လားမှားလားဆိုအချက်ချင်းတည်ပြချက်ယူလို့ရတယ်ဒါကြောင့်မလို့ဒီကောင်တွေကသူတို့လိန်ချင်တိုင်းလိန်လို့မရဘူးလိန်လို့မရတဲ့အတွက် Facebook တွေဒီမင်းတွေကိုအင်တာနက်တွေကိုတုံးကွင်းမရှိအောင်မျိုးစုံပိတ်တယ် Facebook ကိုအရင်ပိတ်တယ် VPN တွေတော်ပြီးတုံးကြတယ်သူတို့ကိုယ်တိုင်ပြန်တုံးတာသူတို့ကိုယ်တိုင် Facebook ကိုပိတ်ပြီးတော့သူတို့ကိုယ်တိုင်ပြန်သုံးတာအဲ့လိုနော်ဒါပေမဲ့ပြည်သူတွေမလိုက်သုံးတော့ VPN တွေကတစ်ခါကြော်တော့အခုတစ်ခါ VPN တွေကလိုက်ဘန်းတယ်ဟောအခု VPN ဖုန်းထဲမှာရှိတာကဖမ်းပြီးတော့ဓမြတိုက်တဲ့အဆင်ဖြစ်လာတယ်ဒါလားမင်းတို့တိုင်းပြည်ကိုကာကွယ်တဲ့စစ်တပ်ဆောက်ရှက်မရှိပြောရတဲ့ပါဇက်တွေနော်ခဏချီးတော့ပြီးပါပဲပဲဆန်ညာဆန်ရိုက်ဖို့ကောင်းတယ်မင်းတို့ကောင်းတယ်ပြောတော့ယောက်ျားအရင်မှကြီးလှုပ်တဲ့စစ်သားတယ်လှုပ်ရက်ကခွေးချင်းခွေးချင်းနော်တလိုက်ဆန်လောက်တောင်တန်ဖိုးမရှိတဲ့လှုပ်ရက်တွေလှုပ်တယ်ဒါလားမင်းတို့ကိုယ့်အကူစစ်သားနော်အခုလဲဒီမှာဒီပတ်ရောက်မြန်မာပြည်သားတွေရဲ့25ရာခိုင်နှုန်းကိုအိမ်ကိုတရားဝင်လွှဲလားမလွှဲလားဆိုတော့တင်ပြချက်ဆိုအေဂျင်စီတွေကပြန်တင်တောင်းနေတယ်သူတို့ပြည်သူကိုမျိုးမျိုးစုံနဲ့နော်ဒုက္ခပေးဖို့အတွက်သူတို့မှနိုင်ငံခြားငွေလိုတယ်အဲ့ဒီအတွက်ဒီပတ်ရောက်တွေကြီးကလေမင်းပြန်နှိမ့်အောင်မယ်မျိုးမျိုးဖုံဖုံနဲ့တိုင်းပြည်နဲ့ပြည်သူကိုဒီလိုလုံနေတဲ့ကောင်မျိုးတွေကိုထောက်ခံနေတဲ့လူစုကိုလည်းစဉ်းစားလို့မရဘူးဘလို့အတိတ်ကဘလို့အတန်းစားနေလဲဆိုတာကျွန်တော်မတွေးရတော့အကောင်းပြောတာစစ်သားတယောက်ဖြစ်နေပြီစစ်သားမိသားစုဝင်တယောက်ဖြစ်နေပြီဒါကြီးကမတရားမှုမှန်လူဆိုရင်တိပြီးသားအဲ့တော့ဒါတော့မတရားပြုတ်ဖြစ်နေတဲ့အရာကြီးကိုဘလို့သူမျိုးမရှက်တော့မှကိုယ့်အကိုရှက်ကဟုတ်တယ်မလားလူတယောက်ကသူမျိုးမရှက်ရင်ဒီမဟုတ်မကောင်းမှုကိုလှုပ်တော့မယ်မကောင်းမှုကိုအားပေးတော့မယ်ဆိုရင်တော့ကိုယ့်အကိုတော့လိပ်ပြလေးလုံလားဆိုတဲ့အသွေးလေးကိုတော့တွေးကြည့်ကြတယ်ဒါပေမဲ့ဒီကောင်တွေမတွေးဘူးလားတော့မသိဘူးနော်အကောက်တူတွေနဲ့လိုက်ရေးတယ်ပြောရစားဘလောက်ပဲအပေါ်အမိတ်ပေးလို့ခိုင်းခိုင်းဒါလောက်ဆိုးတဲ့အရာကြီးကိုပြန်ပြီးလှုပ်ဖို့ဆိုတာကြီးကတောင်းတောင်းအသိတရားမဲ့ရုံလောက်နေတော့ဘလို့မှလှုပ်နိုင်ဟုတ်တယ်ပြောတာနော်အဲ့တော့လက်ရှိတိုင်းပြည်ဟာဘုရင်ကပြောသလိုအာနာမသိခင်ကအေးချမ်းနေတဲ့တိုင်းပြည်ကအခုအာနာတိုင်းပြည်၃နှစ်ကျော်၄နှစ်အတွင်းမှာတိုင်းပြည်ပြည့်စည်ခြင်းလက်ထက်အကုန်ဖြစ်သွားပြီနော်အဲ့တော့ဒါလည်းဒီနေ့ဒီအချိန်ကထိအသိတရားမရသေးတဲ့လူကမရသေးဘူးအမိတ်ပေးလို့တိုက်ကြပါလေဆိုတဲ့စစ်ခွေးတွေကတိုက်တော့ဒါပေမဲ့အခုလိုမျိုးမတာလောင်းပေါ်သွားတယ်အလောင်းတောင်မှခွေးသေးကောင်ဘုံတောင်တန်ဖိုးမရှိတဲ့ဘဝနဲ့ဘယ်တူမှတကြိုပေးတဲ့မရှိတဲ့ဘဝနဲ့မိသားစုကစွန့်တဖို့ဆိုတာအဝေးကြီးစဉ်းစားကြည့်အဲ့တော့ဒီတော်လှန်ရေးမှာအပေါ်အမိတ်ပေးလို့လိုက်လုံလို့စစ်အာဏာရှင်ဘက်ကနိုင်ဝန်အဲ့ဒါလို့အသေးခံပြီးတော့ဘဝအပြည့်ခံပြီးလိုက်လုံနေတဲ့ကောင်တွေအတွက်ဘာများအကျိုးရှိသွားမလဲဒါမှမဟုတ်စစ်ကောင်စီဘက်ကရှုံးပြီးတော့ဒီတော်လိုင်းအင်အားစုတွေဘက်ကနိုင်ဝိုင်းရောအခုလက်ရှိစစ်ကောင်စီခိုင်းနိုင်လုပ်နေတဲ့စစ်သားတွေအတွက်ဘာတွေများအကျိုးရောက်သွားမှာအဲ့ဒီနှစ်ချက်လေးလောက်ကိုပဲခေါင်းအေးထားပြီးတော့စဉ်းစားဖို့တင့်တယ်နော်အခုတိတယ်အသေးခံပြီးတော့တိုက်ကြတယ်ဒါပေမဲ့အခုလိုမျိုးမတာပေါ်ရတဲ့ကိုယ့်ရဲ့အလောင်းလေးတောင်မှလူတယောက်ရဲ့တိတ်ခါဗျာရက်ွက်ထဲတံတောင်းသားတယောက်လမ်းဘေးမှာမတာပေါ်ရတောင်မှကောက်ပြီးတော့ကောင်းကောင်းမွန်မွန်မြေပြုတ်တကြိုပေးတာကိုခံခဲ့ရသေးတယ်ဘဝကူးတာနော်အခုမင်းတို့ဒီရှင်းတန်းမှာတော့မตาပေါ်ွားတဲ့လူမသိသူမသိအလောင်းဆိုတာအခုလိုမျိုးခွေးတွေကောင်ဘုံတော်တန်ဖိုးမရှိတဲ့ဘဝနဲ့เนาะကြီးထိုးထိုးလောက်ကြိုက်ကြိုက်စဉ်းစားကြည့်
အဲ့တော့ဒါကြီးကသူတို့အာနာတီမြင်းအတွက်ငါတို့ချက်နင်းနေပါလားဆိုတော့အတိကိုလည်းမတိကြဘူးမတိအောင်လို့လည်းနီးမျိုးစုံနဲ့ဝါရမိုင်းတွေဖြန့်နေပိတ်ပင်ထားတယ်အခုဆိုရင်ပြည်သူတွေရဲ့နားမျက်စိပါထပ်ပိတ်ဖို့အတွက်အင်တာနက်တွေဖြတ်တောက်တယ်ဆက်သွယ်ရေးနည်းပညာတွေအကုန်လုံးဖြတ်တောက်တယ်နိုင်ငံဘန်နာတွေအတုံးပြုပြီးတော့ဒီ Facebook ကြီးကိုပိတ်နေရတာနော်တူများနိုင်ငံတွေကကဘာကြီးဇွာကြီးဖြစ်အောင်လို့နည်းပညာတွေအင်တာနက်တွေကိုတိုးတက်တဲ့တိုးတက်အောင်နော်လေ့လာလိုက်စားနည်းပညာတွေမျှဝေကြိုးစားနေကြတဲ့အချိန်မှာငါတို့နိုင်ငံကနီးပညာတွေကိုပိတ်ပင်ဖို့အတွက်တိုင်းပြည်ဘန်နာတွေတောင်းပြန်နော်တိပတ်ပညာရှင်တွေခေါ်လုပ်နေတယ်ဘလောက်ထိပြောเสียစကားလုံးမရှိတော့စဉ်းစားကြည့်စဉ်းစားကြည့်တောင်းပြန် opposite ဘနာ opposite လဲဆိုတော့အကြီးမားဆုံး opposite ပဲမဟာ opposite ပဲနော်အဲ့တော့ဒီလိုဟာမျိုးကိုကိုနဲ့မဆိုင်လို့စက်နေတင့်လားဒီလိုကောင်မျိုးတွေလောက်ကလွတ်အောင်ရုံးတင့်လားနော်အခုလမ်းမှာထော်ရတယ်ကောကကိုမိသားစုကနိုင်ငံခြားမှာရောက်နေလို့ဖိဘုံလေးနဲ့စကားပြောချင်တယ် VPN software လေးကို download ဆွဲထားတယ်နော်ဒါပေမဲ့အဲ့သူကစစ်တပ်ကိုထောက်ခံနေပဲထားဒါပေမဲ့လမ်းတွင်စစ်တပ်ထောက်ခံတဲ့လူမျိုးတို့အဲ့ VPN software ဖုန်းထဲမှာတွေ့လာဘူးဒီတိုင်းခွန့်ထုတ်လိုက်ခေါ်ပြီးအနည်းဆုံးပန်းနှစ်ချက်သုံးချက်ရပြီးပတ်စံတောင်းတော့ခံရမလားအေးအဲ့ဒါပဲမြင်အောင်ကြည့်မြင်အောင်ကြည့်တူဘက်ကိုဘက်အမြင်တော့မကြည့်နဲ့ငါစီကိုစောင့်မြင်ကတ်တယ်အာဒီကောင်ကြည့်မြောက်တော်နေအဲ့ဒီလောက်ကြီးမရက်ထားနဲ့ဒီကောင်ပြောတဲ့စကားမှားလားမှန်လားငါတို့အဲ့လိုခံစားနေရတယ်ဟုတ်လားမဟုတ်လားသုံးတဲ့ ठी တော့နားထောင်ပေးွာဟုတ်တယ်သုံးတဲ့ ठी တော့သုံးဖြတ်ပေးွာနော်ပေါ့ပေါ့မတွန်းနဲ့ပေါ့ပေါ့မတွန်းနဲ့ခမားတို့ကျွန်တော်တို့အားလုံးနဲ့ဘဝနဲ့တဘဝတည်းမဟုတ်ကိုကြံမင်းခဲ့တဲ့မျိုးဆက်တွေအတွက်အကုန်လုံးလူညွတ်တုံးွားမှာအင်မတန်ကြောက်ဖို့ကောင်းတယ်တို့ချီလက်အာနာမရတော့မှဒီလောက်နီးလန်းမကြတဲ့အရာတွေနဲ့ပြိနှိမ့်နေတို့လက်ထဲအာနာကြည့်ွာရပါကြည့်စမ်းပြဘလို့လို့ကဲဒါတော့ကိုစီပြထားတဲ့ drill လေးဖြစ်ပါတယ်ခင်ဗျာနောက်ဆုံးမှာတော့ကျွန်တော်တို့ရဲ့ကိုဇွဲပေါ့နော်သူတို့ PDF လူငယ်တွေနဲ့ပေါင်းပြီးတော့ပေါ့နော်ဒီမှာ live လွတ်တဲ့အချိန်မှာသူချင်းဆိုထားတဲ့ video file လေးကိုကျွန်တော်ဖြတ်ပြီးတော့တင်ပေးချင်တာဖြစ်ပါတယ်နော်အားလုံးလည်းအမေစုမွေးနေအမတ်တရနေနေပေါ့နော်မုံတိုင်းတွေကြိုးဖြဲရအောင်မေမုံတိုင်းတွေကြိုးဖြဲရအောင်မေမောင်ရည်ကြီးဆိုပြီးသွားရင်မောင်ရည်ကြီးဆိုပြီးသွားရင်你要你偏離了他們剛為你不是的我嗎
tago bom atta tiro re gele pya lo yela du ma thaw la ma myaw chi de ga de lu mi mya ji re de la pa no me mi la chi ngain ngain mo lo ko pu mi ya tu ye de ko sa chao dia re ko chao pyet daw ni ne chi ran ja ga lu nge de ko yait de ga ni saok pyet byo ni ne chu mi da su de chin song naw hu aim mat twi taw du ni le she dan ma dai lo ka tha de tu ma le naw du re ne ga lo re pan na khu de mo ku ti cha twi me ma to pan le de mu ri ro be tin ni ku ga ro che ni chu ye pya pan pi ye ne yan na phit pyet ni de chao ye ga sa chi sa me na ga twi si na twi ye au pe ba pye ma tya mu re ko taw lan tat twi ne taw che ba ta se ni mo kwe si ya bu nga ro na twi ye pyaung she ma ye lu da che sa na mu re be ma le phi me lo ye lu sa ne lu ye twi ko se ka ba le chi semana democracy ne ma pa le ye wo ya wo ke ya me kaung nge ma che ha ye chu ke taw do ba ra ku swe ku lan swe me ti chin mi chi ba le su pya ba me bya ku spray sound bo no ku spray sound a ra ga sia zo the ta le hou ba ku spray sound le de bo lo chu no chi ma kwe pe ba so za zhe le go create the scene ball เนาะคงอาปิดได้ทีไปเนาะโอเคพยายามคงเอาเนาะเจตนาเนี่ยตื่นจงด้วยเลยยายาโกป้ายซาดูโกรอซีนี่เด้คันซายาทุกข์ฤทธิ์ตัวผิดชินเด้โซเซราเนาะซียี่มาตามกาวเนาะทะชิ้นสัวเลยยาเกราตี้ดาเลยยาเนาะโอเคอกูนอซ้องอนิเนี่ยบ่เนาะจารย์เราลูดูจาเรมาคิดซ่าเรมัดมิดสัวทะชิ้นเลยบ่เนาะตรุสัวเราเลยฉะละตั้วจีลาเนาะมะหอดะชิสเนซัวบาบิชิมะซอเรมัมญีเยเทมดอเอเดลัตมางาโกสวยดาอองโลยะเดเปไซเยทีที่1988กะเนาะคันซาเจ็ดเลยซองเปทาเรซูลีอะกัมเจโนลุลุงงวยเปไตไทเยโอลาลาลากัตมาวงอัพเดตวินมีดาดูดูซีเกเรดิสเปนเลทาเวแคมาจีเลลาเนบี1986 nga me myare 1986 dui lai dai ma nga ma yin lo de phong tin
ga pyong pyo ni saka re dai sai lo nga sha pyong le pyong ni ba le ti ya mi le mi ye okay ဒါတော့ဒီကိုစရဲတို့ PDF ဖွဲ့တယ်ပေါ့နော်သူတို့ရန်ပုံငွေအတွက် live လွှင့်ပြီးတော့တချင်းဆိုထားတဲ့ video file တွေကနေကျွန်တော်ဖြတ်ပြီးမှတင်ပေးထားဖြစ်ပါတယ်နော်အဲ့တော့ကြီးရှိတဲ့ဒီရောက်စတဲ့နှလုံးသားထဲမှာလည်းပေါ့နော်ဒီအမေဆွေရဲ့မွေးနေ့မှာအားလုံးပဲအေးချမ်းပါစေပေါ့နော်ဆုတောင်းပေးရင်လည်း video လေးကဒီလောက်ပါပဲစာဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ